တငယ်ချင်းအားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာပရှုထမင်းကျော်လေးကိုကြော်ပြပေးသွားမှာဖြစ်ပါတယ်ပရှုထမင်းကျော်ရဲ့အရသာဒီဇိုင်းနဲ့ဒီဇိုင်းတိတိတသားကွာတာကိုကျွန်တော်တည်ထားမိပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ထမင်းကျော်စားမယ်လို့စဉ်းစားလိုက်တိုင်းပရှုထမင်းကျော်ပဲမှားလေးရှိပါတယ်တချို့ထမင်းကျော်တွေမှာဆိုရင်မြင့်ချင်မှားထဲလေးရှိပါတယ်အဓိကခြင်မဲ့ဆက်မဲ့မွေးမဲ့ဒီသုံးခုတွေနဲ့ထမင်းကျော်အရသာကောင်းတာလည်းဖြစ်ပါတယ်ပရှုထမင်းကျော်တွေမှာထည့်တဲ့အစာတွေကတော့အနည်းငယ်လေးများပါတယ်ကျမဆိုင်ကျွန်တော်သုံးပါမယ်ဝတ္တအတာကိုပပလေးလှီထားတာကို130ဒါမှမဟုတ် 130 ဂရမ်လောက်သုံးပါမယ်ဖြစ်နိုင်တော့ပါနိုင်တဲ့များပေါင်းလှီထားပို့ပြီးတော့အဆင်ပြေပါတယ်ကျုပ်နှလုံးသုံးပါမယ်ဒါကကိုထည့်တဲ့ထမင်းပေါ်မှာမူတည်ပြီးတော့အစာတွေကိုပြင်ဆင်ရမှာဖြစ်ပါတယ်ကျွန်တော်ကတော့ကျုပ်ချောင်းနေတဲ့လေးတစ်ချောင်းသုံးမယ်ပြီးသွားရင်ဘေဘီကွန်းသုံးမယ်အခုမြင်ရတဲ့မုံလာဦးတမယာဒီပေဒီနောက်ပြီးတော့ကျွတ်တွန်ပြုံနဲ့ငရုတ်သီးစိမ်ကိုတုံးပါတယ်ချက်ထားတဲ့ထမင်းမှာအရင်ဆုံးအသားကိုနှက်ပါမယ်ကျွန်တော်ကထမင်းကျော်ရင်၃နဲ့တစ်စိတ်ကဒီကိုတန်းမောင်တန်ရန်ထုတ်တဲ့အစိမ်းရောင်မှာရက်ွက်ထဲမှာအခေါ်ပေါ်ဆိုရင်သူတို့ကခေါင်းစိမ်းလို့ခေါ်ကြပါတယ်ပြီးသွားရင်အချိုမုတ်သားမဟုတ်ရင်ကျတမအနေငယ်ထည့်ပြီးတော့နှံ့ဆောင်နေပြီးတော့15မိနစ်လောက်နှက်ထားမှာဖြစ်ပါတယ်ကိုရမ်းမောင်တန်ကပဲငံပြားကြီးအကျဲလို့ခေါ်လို့လည်းရတယ်လို့ခေါ်လို့လည်းမရပါဘူးသူကပဲငံပြားကြီးအပြင်အထက်မှာစားလို့အနံ့လို့ပါထည့်ထားရသူကပဲငံပြားကြီးအစစ်တော့မဟုတ်ပါဘူးထမင်းကြော်ထဲမှာထည့်ဖို့အတွက်ရှိသမျှအသီးရွက်အားလုံးကိုနုံနုံလေးစင်ထားပါမယ်အသုံးတစ်တစ်လေးလှီထားပါမယ်ကြမ်းချိုင်ကိုလည်းအတုံးလေးလှီထားမှဖြစ်ပါတယ်ထမင်းကြော်တဲ့အခါမှာအခုလိုပေါဝင်တဲ့အသီးရွက်တွေကိုဖြစ်နိုင်မယ်ဆိုရင်အတုံးညင်ကြီးလှီတာကပို့ပြီးတော့အဆင်ပြေပါတယ်ပြီးသွားရင်ကျွတ်တွန်ပြိုလည်းဒါပြရိုက်ပြီးတော့နည်းနည်းလေးစဉ်းစားပါမယ်ကျွန်တော်တို့ကျုပ်အကြောင်းကိုလည်းပပလေးလှီထားပါမယ်အဲဒါဆိုရင်စကြော်လို့ရပါပြီမကြော်ခင်မှာကျွန်တော်တို့ sauce အရင်ဖြော်ပါမယ်ဒါမှကြော်တဲ့အခါမှာအဆင်ပြေမှာပါပို့ပြီးတော့ဒါကကျွန်တော်လုပ်ပြထားတဲ့ငရုတ်တီအနှစ်ပါငရုတ်တီအနှစ်ကိုခတ်မယ်ဆိုတိုင်းကျွန်တော်တို့ဇွန်းကို66လေးတောက်ရပါမယ်ဒါမှဒီအနှစ်ကအကြ ాయి ထားကမှဖြစ်ပါတယ်ကျွန်တော်ကတော့ရေခဲတစ်ထပ်ထဲမှာပဲထည့်ထားပါတယ်အဆက်ကြရင်ပို့ထည့်ပါကျွန်တော်ကတစ်စုံခွဲလောက်ပဲတုံးပါတယ်တချို့ထမင်းပရှုထမင်းကြော်ကိုငရုတ်တီမဟုတ်တီထည့်ပြီးတော့ကြော်တာလေးကျွန်တော်မြင်ပူပါတယ်ဒါကကိုစိတ်ချိုက်ချိန်လို့သုံးလို့ရပါတယ်အချိုအနှဲငယ်ပါစေဖို့အတွက်တကြားကိုလပိတ်စုံလေးတစ်စုံထည့်တယ်ပြီးသွားရင်အချိုမဟုတ်ဒါမှမဟုတ်ရင်ကျက်သားမဟုတ်လေလပိတ်စုံရင်လေးပုံတစ်ပုံလောက်ကျွန်တော်ထည့်ပါမယ်ပရှုထမင်းကြော်မှာမှုေးတဲ့အနံ့လေးတစ်ခုဖြစ်တဲ့မဆက်လာထည့်ပါမယ်မဆက်လာကိုလပိတ်စုံရင်တစ်ဝက်လောက်ထည့်ပါတယ်နောက်ထပ်မပါမဖြစ် sauce ကတော့ငားငံမြိုင်ငားငံမြိုင်ကိုကျွန်တော်တို့ထမင်းစားဆုံးတစ်ဝက်လောက်ထည့်မယ်ပြီးသွားရင်ခုနကကိုရက်မောင်တိန်လေးကိုအဲ့ထမင်းစားဆုံးတစ်ဝက်လောက်ထည့်ထည့်ပါမယ်။သူကအငံနဲ့များတဲ့အတွက်ကျွန်တော်တို့ထပ်ပြီးတော့ငံမြားကြီးပိုင်းမထည့်တော့ပါဘူး။စားလည်းမထည့်ပါဘူးခင်ဗျ။ပြီးရင်ငရုတ်သီးပေါ့နော်လက်လက်ဆက်ဆက်ငရုတ်သီးကိုထည့်ပါမယ်။တမယာသီးညှက်ထည့်ပါမယ်။တမယာသီးကိုအစစ်ထုတ်ပြီးတော့ညှက်တာပိုဆင်ပြပါရဲကျွန်တော်အစိထုတ်ဖို့မိသွားပြီးတော့ညှက်လိုက်တဲ့အခါမှာအစိတွေကိုပြန်ခတ်ထုတ်ရတာအလုံးရှုပ်ပါတယ်အားလုံးထည့်ပြီးသွားပြီဆိုရင်မှွေထားပြီးတော့ပြီးမှထားလို့ရပါပြီဒါကကျွန်တော်သုံးတဲ့ပရှုထမင်းကျော်ထဲမှာထည့်တဲ့ sauce ပါကျောင်းနှလုံးကိုပကံတစ်ခုစီမှာခွေထည့်မယ်ပြီးသွားရင်နှလုံးကိုပကံတစ်ခုထဲမှာပေါင်ထည့်ပြီးတော့ခုနကခေါင်းစိမ့်အနေငယ်လေးထည့်ပါမယ်။ခေါင်းစိမ့်နေရာမှာအိမ်မှာရှိရကြိုက်တဲ့ငံမြိုင်ကြီးသုံးလို့ရပါတယ်။ဒါကကျွန်တော်သုံးတဲ့ငံမြိုင်ကြီးမလို့ပြောပြခြင်းဖြစ်ပါတယ်။ကြော်ညာနေတာလည်းမဟုတ်ပါဘူးခင်ဗျ။ဆိုင်ရထမင်းကြော်တွေကပူစားကောင်းတဲ့ချက်ကနံပါတ်1ကသူတို့မီအာပါ။မီအာကအရန်ကောင်းတယ်။နံပါတ်2ကဒီစီပါစီကဆိုင်ရထမင်းကြော်တွေမှာစီများတာကိုတွေ့ရပါပါစီကိုကျွန်တော်လေးစင်းလောက်ထည့်ပါတယ်
စီပူလာပြီဆိုရင်ကျွန်တော်ချက်တံချူရင်ထည့်ပါမယ်ကျွတ်ုံဖြူစီတက်တောင်မွေးလာပြီဆိုရင်နှက်ထားတဲ့ဝတ်သားလေးတွေကိုကျွန်တော်ထည့်လိုက်ပါမယ်ဒီနေရာမှာကြိုက်တဲ့အသားသုံးလို့ရပါတယ်ခင်ဗျာကျွန်တော်တတိထားမိတာကပရှုထမင်းကျော်နဲ့ကင်ချီထမင်းကျော်ဟာနှစ်ခုရဲ့တဘောတရားချင်းစင်ပါတယ်နှစ်ခုလုံးဟာအရွက်ကိုအချင်းဖောက်ထားတဲ့အဓိကပင်မပေါ့နော်ထားပြီးတော့ကြော်ထားခြင်းလည်းဖြစ်ပါတယ်ကင်ချီထမင်းကျော်ကြိုက်တဲ့ငွေချင်းနေရှိနေကျွန်တော်ကွန်မန့်လေးပေးသွားပေးပါဦးအသားကြော်လို့အရောင်လေးနဲ့ငယ်ပြောင်းလာပြီဆိုရင်ကျွန်တော်တို့ဝက်ဟုတ်ချောင်းထည့်ပြီးတော့ကြော်ပါမယ်အသားတွေကိုဘန်းတစ်ခုထဲမှာကျွန်တော်မဆယ်တော့ပဲနဲ့ဒီအသားတွေကိုဘေးကလိုက်ပြီးတော့ခုနကကျုပ်နှလုံးကိုထိလိုက်มาဖြစ်ပါတယ်ကျုပ်နှလုံးကိုတိုက်ရိုက်ထည့်ပြီးတော့အထဲရောက်มาပြန်ပြီးတော့ငွေကြုံมาဖြစ်ပါတယ်ဒါကသူတို့စဖို့မှုတွေကြော်တဲ့ညီပါဒါပေမဲ့အိမ်မှာအဲ့လိုမလုပ်ပဲနဲ့အသားတွေကိုဖယ်မယ်ကျုပ်ကိုတက်တက်ကြော်မယ်ဆိုရင်လည်းရပါတယ်ကိုယ်အဆင်ပြေသလိုကြော်လို့ရပါတယ်ကြော်ပြီးွားရင်အတုံးလေးလှီထားတဲ့ပြာမူမုံလာဦးပဲဒီနောက်တစ်ခုကမုံညင်းပေါ့နော်အားလုံးထည့်ပြီးတော့တမအောင်ဝင်ပြီးတော့မိနစ်အနည်းငယ်ကြော်ပေးရမှာဖြစ်ပါတယ်အရွက်လေးကြီးချက်သွားတဲ့အထိပေါ့နော်အသားလေးချက်မယ်အရွက်လေးချက်မယ်အားလုံးချက်သွားတဲ့အထိကြော်ပေးရမှာဖြစ်ပါတယ်ထမင်းကြော်ဟာအကြော်ခံမှုအတွက်အားလုံးကတော့ထမင်းချမ်းကိုသုံးနေရှိပါတယ်။အကယ်၍ထမင်းချမ်းကိုမှမရှိဘူးဆိုရင်လည်းထမင်းချက်တဲ့ထမင်းတည်တဲ့အခါမှာပုံမှန်ထမင်းချက်တာလည်းရေကိုအနည်းငယ်လေးလျှော့ထည့်လိုက်ရင်လည်းအဆင်ပြေပါတယ်။ထမင်းထည့်ပြီးသွားပြီဆိုရင်ခုနကဆက်ထားတဲ့ဒီငြိုသီးအနှစ်အားလုံးကိုရောထည့်ပြီးတော့ငွေလိုက်မှာဖြစ်ပါတယ်။အားလုံးကိုနှက်ဆောက်ငွေပြီးသွားရင်တော့ကျွန်တော်တို့ပရှုထမင်းကြော်လေးရပါပြီ။ဒီပုံမှာမငရုပ်ကောင်းမှုလေးဖြူတာပဲဖြစ်ဖြစ်ကျွန်တော်တို့ထပ်ပြီးတော့ထည့်လို့ရပါတယ်။ပရှုထမင်းကြော်မှာအဓိကဖြစ်တဲ့ဒီငရုပ်သီးအနှစ်ကထမင်းကိုပို့ပြီးတော့စားကောင်းစေခြင်းနဲ့ဖြစ်ပါတယ်။နောက်ပြီးတော့တကိုက်ကတ်လိုက်တိုင်းချင်သွားတဲ့ဒီကြံဆိုင်မုံညင်းခြင်းလေးရဲ့ညချင်ထည့်ရင်လည်းကောင်းပါတယ်။နောက်တစ်ခုကဒီငြိုသီးစိမ့်ကပ်မိလို့ဆက်သွားတာရယ်မတိမတာမှုရယ်မဆလာအနံ့လေးရယ်တကယ်ကိုအရသာရှိရယ်ပရှုထမင်းကြော်တွေကိုရပြီဖြစ်ပါတယ်အကယ်၍ကျွန်တော်ကြော်တဲ့နေရာတုံဆောင်တစ်ခုမှားယူနေတယ်ဆိုရင်လည်းတကယ်ချင်းတို့အနေနဲ့အကြံဉာဏ်လေးပေးသွားပါအောင်ခင်ဗျဟိုနေ့ဟာကျွန်တော်ပဲကက်ကြော်ဗီဒီယိုလေးကိုအကြံဉာဏ်တောင်းတဲ့အခါမှာဆိုရင်တကယ်ချင်းတွေအများကြီးအကြံဉာဏ်ပေးတာကိုတွေ့ရှိရပါတယ်ကျွန်တော်တကယ်ကိုလိုက်လိုက်လေးလေးကျေးဇူးတင်ပါတယ်အထက်ကမှအပြင်မှာတကယ်ပေကကြောငွေငါဆိုင်နေအားလုံးဝသွင်းနေတဲ့အမတယောက်ကလည်းအသေးစိတ်ရေးပေးတာတဲ့တော့လည်းကျွန်တော်တကယ်ကိုကျေးဇူးတင်ပါတယ်ပရှုထမင်းကြော်လေးကိုကြော်ပြီးသွားရင်နောက်ဆုံးမှာတံမြာသီးလေးညှစ်မယ်ငရုတ်ကောင်းမှုလေးဖြူပြီးတော့တုံးဆောင်နိုင်ပါပြီကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့တငငယ်ချင်းအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော် Good4K1 YouTube Channel လေးကိုအခုမှလာတဲ့တငငယ်ချင်းနေလဲ Subscribe လုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာတငငယ်ချင်းအားလုံးကျေးမပြွှင်ကြပါစေBye-bye.